အားလုံးပဲမင်္ဂလာပါနော်ဆိုတော့အခုကျွန်တော်တို့ပြောရမယ့်အရာကကျွန်တော်ညတိုင်းလိုလိုဖရာသခင်ရှင်မှာဆုတောင်းတဲ့ခါမှာကျွန်တော်တို့ရဲ့ချင်းပြည်နယ်လွတ်မြောက်ဖို့ကျွန်တော်တို့ရဲ့ချင်းလူမျိုးတွေအားလုံးထဲမှာဖရာကကောင်းကြီးပေးတဲ့သူတို့ရဲ့ဆုတောင်းတာနားညောင်းတဲ့လူမျိုးရှိပါတယ်ဒီလူတွေအတွက်ဖရာသခင်ကကျွန်တော်ရဲ့တသက်တာထဲမှာနှုတ်ကပတ်တော်ပေးတာရှိပါတယ်ဒါတော့ခမရတို့ကျွန်တော်တို့ခမရတို့လက်ခံခံမခံလက်ခံချင်းခံမခံချင်းနေအဲ့ဒါတော့ခမရတို့အပိုင်းပဲဒါတော့ကျွန်တော်တို့ဖရာသခင်ကနိုးစော်တဲ့အရာပြောခိုင်းတဲ့အရာကိုပြောဖို့ကငါတို့ရဲ့တာဝန်နော်အမှန်တရားကိုပြောဖို့ကငါတို့တာဝန်ပဲဆိုတော့ခဏလေးစောင့်ပေးပါဦးနော်ခဏလေးစောင့်ပေးပါဦးတော့ချင်းလိုလည်းပြောမှာဖြစ်တယ်ဗမာလိုလည်းပြောမှာဖြစ်တယ်เนาะဆိုတော့အဲ့ဒီအခုဖရာသခင်ကဘယ်လောက်ထိတောင်မှအလုတ်လုတ်လဲเนาะဖရာသခင်ကဘယ်လောက်ထိတောင်မှလူတွေကိုသူ့ပေါ်မှာဆူတောင်းတဲ့လူတွေဖရာကိုအားကိုးတဲ့လူတွေကိုဘယ်လောက်ထိဖရာသခင်ကသူတို့နဲ့အတူပါရှိလဲဆိုတာတကယ့်အရေးကြီးတယ်ဘာရဲ့ညာရဲ့လာမလုံးနဲ့လောကစကြဝဠာတစ်ခုလုံးကိုဒီလိုထိမ့်ချုပ်တာပညာရှိတွေအကုန်လုံးနော်ဒီလောကကိုထိမ့်ချုပ်တာဖရာသခင်ဖြစ်တယ်ဒါကြောင့်မလို့ဒါတော့မခရိယန်တွေနဲ့လွဲလို့တခြားလူတွေကတိမာမဟုတ်ဘူးကျွန်တော်ပြောတာခရိယန်တွေအတွက်ပဲကျွန်တော်ပြောတာဖြစ်တယ်နော်ဒါခဏလောက်ခဏလောက်ဒါခဏလောက်ခဏလောက်ဒီဟာကိုများများ share ပေးကြပါနော်များများ share ပေးကြပါဒါအရေးကြီးတဲ့ကိစ္စကိုကျွန်တော်ပြောတာဖြစ်တယ်ဆိုတော့ဖရာသခင်ဟာဒီလူမျိုးတွေကိုဘယ်လောက်ထိကောင်းချီးပေးတယ်လဲဆိုတာကိုကျွန်တော်ပရောဖက်အနေနဲ့ကျွန်တော်ဒီနေ့ပြောမှာဖြစ်တယ်ဒါတော့ဟာနေရဘာဖြစ်တယ်ညာဖြစ်တယ်ဘာရညာရလာမလုံးနဲ့နော်ဆိုတော့အားတို့တွေအမှန်တမ်းပြောတာနားထောင်ချင်းထောင်မထောင်ချင်းနေအဲ့ဒါတော့နေ့အပိုင်းပဲဆိုတော့ဟေရှာယအခန်းကြီး55နော်ဟေရှာယအခန်းကြီး55မှာဖယားသခင်ကဒီလူမျိုးတွေအတွက်ပြောတယ်နံပါတ်1ဆာလံခန်းကြီး61ထဲမှာပြောတာဖြစ်တယ်เนาะဒါကိုကျွန်တော်အနေငယ်ပဲကျွန်တော်ဘာလဲဒီအနေငယ်အတွက်ပဲဖတ်မှာဖြစ်တယ်ဆိုတော့ဒါကတော့ဘာလဲဆိုလို့ရှိရင်เนาะဒီမှာဇုံမီဖြစ်ပါတယ်เนาะဇုံမီအာလံကျွန်တော်ရှိမှာရောက်လာပြီဆိုတော့ဒီဟာဘာလဲဆိုလို့ရှိရင်တိဒီမ်လူမျိုးထဲမှာဇုံမီးတွေဟာခင်ဗျားတို့ကောင်းကောင်းမှတ်ထားချင်းလူမျိုးတွေထဲမှာအမျိုးလိုက်ဘာလိုက်ညာလိုက်အမျိုးမျိုးအများကြီးရှိတယ်ဒါတွေကဟိုဘယ်လိုပြောမလဲခရိယာနေပဲခရိယာမဲအချင်းချင်းတောင်မှမတူဘူးဆိုတော့အခုတိဒီမ်နေရတိဒီမ်ဇုံမီးတွေကိုကျွန်တော်ပြောတာနော်တိဒီမ်ဇုံမီးတွေကအစာရှောင်းနဲ့ဖရာသခင်ရှိမှဆူတောင်းနဲ့အစာရှောင်းနဲ့ဆူတောင်းနဲ့အစာရှောင်းနဲ့ဆူတောင်းနဲ့နော်ဘယ်လောက်ထိအစာရှောင်းဆူတောင်းတယ်လဲဆိုရင်ဖရာသခင်ကသူတို့ရဲ့တားသမီးဆွေစဉ်မျိုးဆက်တွေကိုနော်အများကြီးဘင်ဇမင်အမျိုးတွေကဲ့သို့သူတို့ကိုပွားများစေတယ်ဒါကျွန်တော်တို့ဝိညာဉ်နဲ့မြင်တာဖြစ်တယ်ဆိုတော့နံပါတ်2ချက်မှာပါလဲဆိုရင်အယံမဲ့အစာငတ်ပြီးဖရာသခင်ကိုတော်တော်လေးအစာငတ်ပြီးတော့မှအယံမဲ့သ
တို့ဆူတောင်းတာဖြစ်တယ်ဆိုတော့ဒီအရာကနှုတ်ကပတ်တော်ကဟေရှာယ55အပိုင်းငယ်အာဟေရှာယ55နော်ပြီးတော့ဆာလံ61အကုန်လုံးဖျားတခင်ကတို့ကိုနော်ကောင်းကြီးပေးมาဖြစ်တယ်ဒီမှာကြည့်ဇေအာရီနော်အာလံဒီမှာဒီမှာဇေအာအာလံနော်ဆိုတော့ဒီမှာဒီဟာကိုခြုံပြီးတော့မှကျွန်တော်တို့နော်ဒီမှာအေးဒီလိုဒါဖယားတခင်ကောင်းကြီးပေးတဲ့ကျွန်တော်တို့ချင်းလူမျိုးတွေထဲမှာ ZRA က ZRA တည်တည်လူမျိုးဖယားတခင်ကသူတို့ကိုကောင်းကြီးပေးတာဖြစ်တယ်ကျွန်တော်တို့ချင်းလူမျိုးတွေထဲမှာနံပါတ်1ဦးဆုံးတမားကျန်းစာရောက်လာတယ်နှုတ်ကပတ်တော်ကိုဝန်ခံတယ်ပြီးတော့တမားကျန်းစာကိုရှိဦးစွာဂိုင်ပြီးတော့မှနှုတ်ကပတ်တော်ကိုဝန်ခံပြီးတော့မှဖယားတခင်ကိုဆွဲဆွဲမြဲမြဲဆွဲဂိုင်တဲ့နံပါတ်1မရာလူမျိုးတွေဖြစ်တယ်ချင်းပြည်နယ်မှာအခုကမရာလူမျိုးတွေတောင်မှကြော်ပြီးတော့မှဖယားတခင်ရဲ့နှလုံးသားကိုလှုပ်ခါပြီးတော့မှဘယ်လိုပြောမလဲရောက်တဲ့နေရာတိုင်းမှာကောင်းကြီးခံစားနေကြတဲ့ဒီမျိုးမီးတွေ ZRA အားလုံးကိုနော်ကျွန်တော်ဆူတောင်းမယ်နော်အခုနမှာကျွန်တော်ဆူတောင်းမယ်နော်ကျွန်တော်တို့ဆူတောင်းမယ်နော်ဖရာသခင်ရှိမှာကျွန်တော်တို့ဆူတောင်းမယ်ဒါအားလုံးနော်ကျွန်တော်တို့ဆူတောင်းမယ်အသက်ရှင်တော်မူသောထာဝရဖရာအာဗရာဟံဖယားဣသတ်ဖယားယာကုပ်ဖယားတခင်ကဘာနဲ့စကြဝဠာတစ်ခုလုံးကိုပိုင်တာပြီးကိုရောဖယားကိုယုံကြည်အားကိုးတဲ့သားသမီးတွေရဲ့လူမျိုးတွေပေါ်မှာကောင်းချီးပေးတော်မူသောထာဝရဖယားကိုရောကိုယေရှုတင်တယ်တည်တည်မုံမီနဲ့ဇက်အာအေတို့လက်နက်ကင်တဲ့ဖွဲ့စည်းတွေအားလုံးပေါ်မှာကိုရောဖယားတခင်ရဲ့တိုင်ရှင်သောဝိညာဉ်တော်ဟာဒါဝိနဲ့အတူရှိတကယ်တော့သူတို့ကိုကောင်းချီးပေးပွားများစေတော်မူပါ။ယံသူတွေကိုခြေအောက်မှာထားလျက်အောင်မြင်ရသောအခွင့်နဲ့တိုင်ရှင်သောဝိညာဉ်တော်အဖြစ်ကောင်းချီးပေးပါれ။ယေရှုနာမ၌ကောင်းချီးပေးပါれ။အာမင်။နော်။တည်တည်လူမျိုးတွေပေါ်မှာဇုံမီးတွေပေါ်မှာဇက်အာတွေပေါ်မှာနော်ဖျားတကီရဲ့တိုင်ရှင်သောဝိညာဉ်တော်ဟာနော်သူတို့ကိုကောင်းချီးပေးမှာဖြစ်တယ်။ဒါဆိုတော့ CNF တို့ CNF တို့နော်အိုးဘာရောညာရောတွားပြီးတွားမတိုင်းနဲ့တွားပြီးဖိန်မရနဲ့ဇက်အာအေကိုတွားပြီးတွားမတိုင်းနဲ့ခမရတို့ပဲအလောင်းနဲ့ပြန်လာမှာနော်တွားမလုံးနဲ့နင်တို့တွေကလူကိုဓမြတိုက်လူတွေကိုမရင်းချင်းမဟုတ်ကမဟုတ်ကလုတ်ပြီးတော့မှနင်တို့နဲ့ဖျားတူပါမရှိဘူးစစ်အာဏာရှင်ကိုတွားတိုက်ရင်လည်းနင်တို့ပဲရှုံးမှာနော်အခုနေမှာ CNF ဖျားတခင်အတူပါမရှိဘူးခဒါရီခဏထားဆိုတော့အဲ့ဒီကျွန်တော်အချိန်မရှိဘူးနော်အလုံးလုံးတဲ့အတွက်ကြောင့်အချိန်မရှိဘူးကျန်းစာကိုကျွန်တော်ဖတ်မယ်ဟေရှာယ55ကိုကျွန်တော်ပြီးအောင်ဖတ်မယ်ပြီးမှဆာလံကျမ်းကိုကျွန်တော်ဖတ်မယ်နော်ဘယ်နှမိနစ်ကြာမလဲတော့ကျွန်တော်မသိဘူးကဲကျွန်တော်ဖတ်မယ်1 2 3အိုရေငတ်တော်သူအပေါင်းတို့ရေရှိရာတို့လာကြလောငွေမရှိတော်သူတို့လာကြဝယ်၍စားတော့ကြလောငွေမပါဘဲအဖိုးကိုမပေးဘဲလာ၍စပိရင်နဲ့နှုတ်ကိုဝယ်ကြလောအစာမဟုတ်သောအရာအဖို့တင်တို့အဖို့ကို၎င်းအမွတ်မပြေနိုင်သောအရာအဖို့တင်တို့ဥစ္စာကို၎င်းအဘေကြောင့်ကုန်စေတနီငါစကားကိုစစ်စစ်နားထောင်လျက်ကောင်းသောအစာကိုစားကြလောတင်တို့ဤစိတ်ဝိငီတီချိုသောအရာတို့၌မိမိတို့မွေ့လော်စေလိမ့်မည်။နူးညံ့သောနားနှင့်ငါထံသို့လာကြလော။နားထောင်ကြလော။တို့ပြုလင်တင်တို့ဤဝိငီတီအသက်ရှင်လိမ့်မည်။ငါသည်လည်းတင်တို့နှင့်ထာဝရပရိငီပြု၍ဒါဝိ၌မြင့်မြင့်သောကြီးစုတော်ကိုတင်တို့အားပေးမည်။ကြီးစုလောသူတို့ဥစ္စာ
ဥပဇေစီယာဖြစ်စီခြင်းငါစီရင်အုပ်ဆိုးသောအရှင်ဖြစ်စီခြင်းငါ၎င်းလူမျိုးတို့အားငါပေးပြီကြီးရှုလောတင်းဒီမတိဘူးသောလူမျိုးကိုခေါ်လိမ့်မည်နော်ဒီဟာဇက်ဇုံမီတွေကဖျားကိုအယားမဲ့ဆွဲကြိုင်တဲ့ခါမှာဩစတြေးလျနော်ဝေးကနေဒါယူအက်တို့နေရာအနှံ့မှာသူတို့ရောက်သွားရင်လေတိရမလားသူတို့ကပညာရှိတွေအများကြီးပေါက်ဖွားမယ်လူတော်လူကောင်းတွေအများကြီးပေါက်ဖွားမယ်ပြီးတော့ဘယ်လိုပြောမလဲလူတွေကမတိနိုင်တဲ့နော်ပညာတွေမှာသူတို့ကိုဖျားတခင်ကထည့်ပေးထားတယ်နော်ချင်းလူမျိုးတွေထဲကနဲ့နော်ပညာရှိတွေအများကြီးဇုံကြီးတွေထဲကနဲ့ပေါက်ဖွားမယ်ဒါဖျားတခင်ကသူတို့ကိုကောင်းကြည့်ပေးတာဖြစ်တယ်ဟေရှာယ55နော်နော်ဘာညာလာမလို့နဲ့ကဲထပ်ဖက်မှန်ကြီးရှုလို့တင်းဒီမတိဘူးသောလူမျိုးကိုခေါ်ကြလိမ့်မည်တင်းကိုမတိဘူးသောလူမျိုးတို့သည်လဲတေဤဖျားတခင်ထာဝရဖျားဤတေလအမျိုးဤတိုက်ရှင်သောဖျားကြောင့်တင်းထံသို့ပြေးလာကြလိမ့်မည်ထိုဖျားသည်တေဤဘုံကိုပွင့်စေတော်မူမည်တဲ့ဖျားကသူတို့ကိုကောင်းကြီးပေးမယ်လူတွေမတိနိုင်သောပညာကိုဖျားတခင်ထဲ့ပြီးတဲ့ခါမှာအင်္ဂလိပ်အဖြူအမဲချင်းနေရာမှာဆသူတို့ကိုနော်အယမ်းဟိုရင်ပါလဲအောဆိုအဖြစ်အော်ဗါလဲဖူးမြော်လာမယ်ဘာဖြစ်လို့လဲဆိုဖယားကသူတို့ရဲ့ဘုံကိုပွင့်စေတာဖြစ်တယ်နော်ကောင်းနားထောင်ကောင်းနားထောင်ဒါဟာဒီအာလန်ကိုဘာဖြစ်လို့ကျွန်တော်ကင်ပြီးတော့မှကျွန်တော်ဆူတောင်းတယ်လဲဘာဖြစ်လို့ဒီအာလန်ကိုကင်ပြီးတော့မှဒီလိုပြောတယ်လဲဆိုလို့ရှိဖယားသခင်ကျွန်တော်ဆူတောင်းတဲ့ချိန်မှာဒီကိစ္စနဲ့ဖွင့်ပြပြီးသားနော်ကျွန်တော်ရှင်းရှင်းလင်းလင်းမြင်ပြီးသားနော်ဆိုတော့တွေးနိုင်တိကာလထာဝရဖျားကိုရှာကြလောဤတော်မူတိကာလတွင်ဆုတောင်းပတ္ထနာပြုကြလောသိုးသောသူသည်မိမိလက်ကိုမတရားသောသူသည်မိမိအကြံစီကိုဆွန့်ပယ်၍ထာဝရဖျားထံတော်သို့ပြောင်းလဲပါစေတိုးပြုလင်တနာတော်မူလိမ့်မည်ငါတို့ဖျားသခင်ထံတော်သို့ပြောင်းလဲပါစေတိုးပြုလင်အထူးသဖြင့်အပြစ်ကိုလွှတ်တော်မူမည်ထာဝရဖျားမိတ်တော်မူတိကငါ၏အကြံစီသည်တင်တို့၏အကြံစီနှင့်မတူငါဤအကျင့်တည်းလဲတင်တို့ဤအကျင့်နဲ့မတူမိုးကောင်းကင်တီမြေကြီးတဲ့တာ၍မြင့်တကဲ့သို့ငါဤအကျင့်တည်းလဲတင်တို့ဤအကျင့်ထက်ငါဤအကျံစီတည်းလဲတင်တို့ဤအကျံစီထက်တာ၍မြင့်၏မိုးရေနဲ့မိုးပွင့်တို့တီမိုးကောင်းကင်မှဆင်းသက်၍နောက်တဖန်မပြန်မြေတီမျိုးစစ်ကျဲသောသူဟောမျိုးစစ်ကို၎င်းအစာစားသောသူဟာအစာကို၎င်းပေးမိအကြောင်းမြေကိုဆိုစီတဖြစ်အပင်ပေါက်စေ၍အတီးကိုတီးစေတကယ်တို့ထိုတူငါ၏နှုတ်ကပတ်တော်စကားသည်ဖြစ်လိမ့်မည်အကျိုးမရှိဘဲငါထံသို့မပြန်ရငါ၏အလိုကိုပြည့်စုံစေမည်ငါစီခံသောအမှု၌အောင်လိမ့်မည်ငါပြောမယ်ဒီမှာနားထောင်ဖယားတခင်ကဒီဇုံမီတွေကိုနော်ဖယားတခင်ကိုချစ်တဲ့နေရာမှာယူယူမူမူနဲ့တကယ်ကိုဖျားသခင်ကိုသူတို့ကဆွဲကြိုင်တဲ့ခါမှာသူတို့ရဲ့ဆွေရှင်မျိုးဆက်သားသမီးတွေကိုကောင်းချီးပေးတာတချို့လူတွေကဒီဇုံမီးတွေကဘာဖြစ်တယ်ညာဖြစ်တယ်လာမလုံနဲ့သူတို့ရဲ့နောက်ကွယ်မှာဘသူရှိလဲဆိုတာသေချာကြည့်အခုဣတီရလကိုဟာမတွေကနော်ဒီအီရန်တွေကအမျိုးမျိုးသူတို့တွေကပိုးခတ်တဲ့ IS တွေကပိုးခတ်တဲ့တတိလေးလူမျိုးတတိဘာမဟုတ်ဘူးလို့သူတို့ကထင်တယ်နောက်ကွယ်မှာဘသူရှိလဲဆိုတာသူတို့မမြင်နိုင်ဘူးဒီဟာအခုလက်ရှိဒီနေ့ကနစားပြီးဇုံမီတွေဟာနော်ဒီဩစတြေးလျနော်ဝေးကနေဒါနေရာအနှံ့မှာဖျားသခင်ကသူတို့ကိုမဆကောင်းကြီးပေးမှာသူတို့တာသမီတွေဟာအများကြီးသူတို့ကောင်းကြီးခံစားလာမှာဖြစ်တယ်နော်ဒါဒီဟာဖျားသခင်ရဲ့ပရောဖက်ဖျားသခင်ရဲ့နှုတ်ကပတ်တော်ပရောဖက်ဆိုတာဖျားသခင်နဲ့အဆက်ရှိတဲ့လူဖယားတခင်နဲ့ကျွမ်းဝင်တဲ့လူတွေမှာဖယားတခင်ကသူတို့ကိုစကားပြောတာဖြစ်တယ်။ဘာရေဗရင်ရဒေါက်တာရလာမလို့နဲ့ရေဗရင်နဲ့ဒေါက်တာတွေဘွဲ့တွေအများကြီးယူထားပြီးဖယားတခင်ကအချိတ်ဆက်မရှိတာတွေဒါတွေငီးဝီးစရာဟောမကောင်းဘူး။နော်ဆိုတော့ကဲဒါကျွန်တော်ဘယ်ရောက်သွားပြီလဲမသိတော့ကဲထပ်ဖက်မှနော်
တင်တော့ဒီဝမ်းမြောက်တော်စိတ်နဲ့ထွက်ရွေ့ချမ်းသာချမ်းသာစွာပို့ချင်းကိုခံရလိမ့်မည်เนาะတောင်ကြီးတောင်ရတို့ဒီလည်းတင်တော့ရှေ့မှာတခြင်းဆိုတန်တဲ့ကျွေးကြော်၍တောင်ရှိသမျှသောအပင်တို့ဒီလက်ခုတ်တီးကြလိမ့်မည်တောင်ဆိုတာဘာကိုပြောတာလဲအင်အားကြီးတဲ့အခုဇုံမီထဲအင်အားကြီးတဲ့လူမျိုးတွေငါငါတို့လူမျိုးမှလူမျိုးကွာဆိုပြီးတော့မှလူမျိုးအင်အားကြီးတဲ့လူမျိုးတွေထက်เนาะ ဒီအင်အားကြီးတဲ့တခြားဖျားသခင်ကိုကယူမဆိုင်ပဲမိမိစိတ်နဲ့เนาะမိမိပညာငွေရည်ကြီးကိုအားကိုးတဲ့တချို့ပညာရှိလက်ဓာတွေကအဲ့ဒီဇုံမီတွေကိုသူတို့မြင်တိုးတက်အောင်မြင်တာကိုမြင်တဲ့ခါမှာဝိုင်းပြီးလက်ခုတ်တီးပေးကြမယ်ဆိုတာကိုဒီမှာနှုတ်ကပတ်တော်ကဖော်ပြထားတာဖြစ်တယ်ဒါကိုကောင်းကောင်းစင်ကြင်ကြပါ အမျိုးမျိုးသောစူးပင်အရာ၌ထင်းရှူးပင်သူမိုရတူးပင်တို့သည်ပေါကြလိမ့်မည်ထိုအမှုသည်ထာဝရဘုရားရှေ့တော်၌အောက်မေ့ဖို့ရာမပြောက်မပြက်သောထာဝရဘုရားအတေထာဝရဘုရားအတေတတ်တည်ဖြစ်လိမ့်မည်ထာဝရဘုရားတတ်တည်ဖြစ်လိမ့်မည်တဲ့ကဲဒီမှာဘုရားသခင်ကအခုဒီနေ့ကျွန်တော်ပြောတာနော်မှတ်ထားနေ့ရက်တွေလဲကောင်းကောင်းမှတ်ထားဒီဘုရားသခင်က ဒီဇုံမီတွေကိုကောင်းကြီးပေးမဆလာရခါမှာနေရအနအခုကြည့်ငယ်ငယ်လေးအခုမနေ့ကသူတို့အိမ်တချို့အိမ်တွေကျွန်တော်သွားတာသူတို့တာသမီတွေငါနဲ့ပဲရှိသေးတယ်ဒရမ်တီတာအရမ်းပဲကျွမ်းကျင်တယ်ဒါလည်းပညာပဲเนาะဆိုတော့မျိုးစစ်ပိုင်းပညာရည်ချင်းပိုင်းဆိုင်ရာเนาะတဲ့အဆိုးရကန္တာတီးတီးမှာဖရာသခင်ကသူတို့ကိုတာ၍ မဆာလာမှာဖြစ်တယ်ဖယားတခင်ကဒီစုအစုံမီလူမျိုးနယ်စုတွေပေါ်မှာပေးတဲ့ကောင်းကြီးမင်္ဂလာဘိတ်တိတ်ဟာလူတကာကမြင်တဲ့ခါမှာเนาะဝိုင်းပြီးတော့မှလက်ခုတ်တီးကြမှာဖြစ်တယ်ဟေရှာယထဲမှာ59မှာအကုန်လုံးပြောထားပြီးပြီအဒါဆေခေါလောလာဖက်လိုက်เนาะဆိုတော့ဆာလံ69ကိုကျွန်တော်ထပ်ဖက်မှာဖြစ်တယ်အမြင့်ဆုံးတော့ထာဝရဘုရားနာဌာနတော်၌ နေရချတော်သူသည်အနန္တတကိုးရှင်အရေးကိုခေါ်ရလိမ့်မည်ထာဝရဘုရားသည်ငါခွန်လွန်ရငါ၏ရက်တိုက်ငါကိုးစားသောဘုရားသခင်ဖြစ်တော်မူသည်ဟုငါပြောဆို၏အကယ်စစ်စစ်မုန်ဆိုး၏ကြိုးကွန်းနှင့်၎င်းတေသက်သောအနာနှင့်တင့်ကိုကင်းလွတ်စေတော်မူမည်အတောင်တော်အဖုံးနှင့်အတောင်တော်အမွေးနှင့်ဖုံးအောင်တော်မူ၍အတောင်တော်အောက်၌တင်သည်လုံခြုံစွာနေရလိမ့်မည်တစ္ဆာတော်သည်တင်၏ဒိုင်းလွှတ်ဖြစ်လိမ့်မည် ညာအခါဖြစ်တဲ့သောဘေးကို၎င်းနေအချိန်၌ပြစ်သောမြားကို၎င်းမှောင်မိုက်၌လဲတဲ့သောကာလနာကို၎င်းမွန်းတဲ့အချိန်၌ပြစ်စည်းတဲ့သောဥပံကို၎င်းတင်းသည်မကြောက်ရတင်းအနာမှလူတထောင်တင်းလက်ရဖက်မှလူတထောင်လဲတော်လဲတင့်ကိုမထိခိုက်ရတင်းသည်ကိုမျက်စိနဲ့ကြည့်ရှုရမတရားသောသူတို့ကိုရောက်ရသောအပြစ်ကိုမြင်ယုံများသာရှိလိမ့်မည်ထာဝရဘုရားသည်ငါခွန်လွန်ရာဖြစ်တော်မူသည် ဟုတ်တင်းဒီဆိုရွေးအမြင့်ဆုံးသောဖရာ၌နေရာချတော့ကြောင့်တင်း၌မကောင်းသောနှိဋ္ဌာယုတ်မကက်မရောက်ရကျွန်တော်ပြောမယ်ဖရာတခင်ကိုယုံကြည်အားကိုဆွဲလန်းတဲ့ခါမှာသူတို့ဘေးနာမှာလူတွေဘလောက်ပဲတီတီဘလောက်ပဲပြည့်စည်ပြည့်စည်ကာလနာဘလောက်ပဲရောက်ရောက်ဒီလူတွေဖရာဘယ်တော့မှအဲ့ဒီဘေးဆိုးတွေကဘယ်တော့မှသူတို့ကိုမထိခိုက်နိုင်ဘူးဒါ ဖျားစကားเนาะဖျားစကားဆိုတော့ဒီဆာလံ65နဲ့ဟေရှာယ95ကိုဒီမှာဒီဇုံမီရှင်းလူမျိုးတွေထဲမှာဇုံမီတွေကိုဖျားသခင်ကဆက်လက်ပြီးသူတို့ရဲ့မျိုးနွယ်စုเนาะနေရာအနှံ့ရှိတဲ့နေရာရောက်တဲ့နေရာတိုင်းမှာဖျားချင်သူတို့ကိုကောင်းကြီးပေးမှာဖြစ်တယ်ကျွန်တော်ထပ်ပြောမယ်လက်နက်ကင်နေ CNF ပြေတနာရှာတဲ့ CNF တွေဇုံမီတွေကိုဖင်ရပြီးသွားမလုံနဲ့ကျွန်တော်ပြောမယ်နံပါတ်1 CNDF CNO ကိုလည်းဖင်ရပြီးတော့မသွားမလုံနဲ့ခမရဟာခမရကောင်းကောင်းနေမနေရင်တော့เนาะအဲ့လိုမျိုးဖင်ရပြီးသွားမလုံနဲ့ခမရပဲနာမှာဖြစ်တယ်ကျွန်တော်ပြောချင်တာကအခုနေမှာ နှုတ်ကပတ်တော်တမန်တော်ရနဲ့တိဆောက်ထားတဲ့
ဇက်အားဤတတ်မှတ်တော်ဟာဘယ်ကောင်မဲလာတိုက်ခိုက်ဘယ်လူမျိုးဘယ်ကောင်မဲဘလို့ဖြစ်တဲ့ဟိုလိုဖြစ်တဲ့အမျိုးမျိုးပြောနေပါစေဖယားတခင်ဟာတူတုံးနဲ့တူပါရှိတာဖြစ်တယ်ဒါကြောင့်မလို့ကျွန်တော်ဟာဇုံမီတော့မဟုတ်ဘူးဒါပေမဲ့ဖယားကိုယုံကြည်တဲ့လူဖြစ်တဲ့အတွက်ကြောင့်ဖယားနဲ့အတူတွားတဲ့လူတွေမှန်တယ်မြတ်ကိုကျွန်တော်လက်ခံတယ်သူတို့နဲ့ယက်တီတယ်ဒါဖယားတခင်နှစ်တက်တဲ့လမ်းစဉ်ပဲပြည်သူလူထုတွေမမမဲမဲအကောင်းဆုံးယက်တီတဲ့လူမျိုးတွေဖြစ်တယ်ဆိုတော့နောက်ဆုံးเนาะကျွန်တော်အာဗရာဟံကောင်းကြီးဣသကောင်းကြီးယာကုပ်ကောင်းကြီးဟာเนาะသူတို့လူမျိုးနွယ်တွေစုတွေပေါ်မှာတယောက်တာဖြစ်တယ်ယေရှုတင်တယ်ဒီမှာเนาะသူတို့ရဲ့အာလန်ကိုကျွန်တော်ကောင်းမွန်စွာဖြစ်เนาะမှားထားတာဖြစ်တယ်ဒါဟာကျွန်တော်တင်ထားမယ်เนาะဒီဟာကျွန်တော်ဆူတောင်းတဲ့ချိန်အာလန်ကိုဘေးနားမှာချိန်ပြီးတော့မှကျွန်တော်အပေါ်ထက်ကျွန်တော်ဆူတောင်းတဲ့ချိန်မှာဘေးနားမှာချိန်ပြီးတော့မှကျွန်တော်အပေါ်မှာဆူတောင်းတာဖြစ်တယ်နော်ဆိုတော့ကျွန်တော်တို့ဒီဟာကိုနော်လိုက်လိုက်လဲလဲနဲ့ကျူးကျူးဆားဆားနဲ့နော်ကျွန်တော်စီကိုရောက်အောင်လာပို့ပြီးတဲ့နော်ကျွန်တော်ရဲ့အကိုကြီးမိုးဆက်ပေါကိုလည်းအယမ်းမဲ့ကြီးစုတင်တယ်နော်မိုးဆက်ပေါကစေတနာရှိရှိနဲ့ကောင်းကောင်းမွန်မွန်ရှာပြီးတော့မှလာပို့ပြီးတာဖြစ်တယ်နော်ဒီမှာဖယားသခင်ရဲ့နော်ကောင်းကြည့်ပေးတဲ့လူမျိုးတွေရဲ့အာလန်ဖြစ်တယ်။ဣတီယေလအာလန်ရှိသေးတယ်နော်။နောက်ပြီးရင်နော်လာမယ်လာမယ်လာမယ်။ဖယားကိုအားကိုယုံကြည်တဲ့နှစ်သက်တဲ့ဖယားအလိုကျနှုတ်ကပတ်တော်အတိုင်းနော်။တွားတဲ့လူမျိုးတွေကတော့ဘယ်တော့မှဖယားသခင်ကနော်သူတို့ကိုနောက်ဖြန်ထားမှာမဟုတ်ဘူးဆိုတာမှတ်ထားပါအခုကျွန်တော်နိုင်ငံကြီးကြောင်းပြောနေတာမဟုတ်ဘူးနော်နှုတ်ကပတ်တော်ကြောင်းဖရာသခင်ဖော်ပြတဲ့အကြောင်းကိုကျွန်တော်ပြောတာဖြစ်တယ်အားလုံးကိုကျေးဇူးတင်ပါတယ် Okay thank you နောက်မှကျွန်တော်တို့ပြန်တွေ့မယ်နော်ဆိုတော့ကျွန်တော်တို့ဒီနောက်ဆုံးအနေနဲ့ကျွန်တော်ပြောချင်တာကပြောပြောဆွန်းဆွန်းဘာတူးမဆိုပြောပြောဆွန်းဆွန်းနေကြပါဖရာကိုအားကိုးပါပြီးရင်ဖျားသခင်ရှိမှာဆုတောင်းကြပါမမှန်ကန်တဲ့အရာတွေကိုမမှန်ကန်ဘူးလို့ပြက်ပြက်တာတာပြောပါဟိုဇဝေဇဝါလိုလိုမနေပါနဲ့အပြက်လက်အပြက်လော်လော်နော်ယက်တီကြပါဆိုတော့လုံရမဲ့အလုပ်တွေကိုဒီဇိုင်းမဲ့မဲ့လုပ်ကြပါဖျားကိုအားကိုးကြပါကျွန်တော်ဒီ US နိုင်ငံမှာနေတဲ့ခါကျတော့ဒီ US နိုင်ငံမှာဖျားကိုမယုံကြည်ဘဲနဲ့ပေါက်ကရအလုတ်လုတ်တာကောင်းပါတယ်ဖယားကိုပထမနေရာမှာမထားဘဲနဲ့ဒေါ်လာတွေကြီးပဲဥထိတ်ထားပြီးတော့မှနင်းကရှာနေမယ်ဆိုလို့ရှိရင်တော့ဒီမိသားစုဟာနှစ်နှစ်သုံးနှစ်တော့တွင်းမှာနော်ပြိုလဲနိုင်တယ်ဆိုတော့ဝိညာဉ်ရေးရာဇာတိရေးရာကိုခန္ဓာပန်းဆိုင်ရာဆိုတော့ဖယားတခင်ကိုဘာမဆိုကြီးစုတော့ချင်းမွန်းပါယုံကြည်ပါနေ့ရက်စဉ်နှံဖယားတခင်ကိုအားကိုးပါလူကိုခန္ဓာထဲမှာကြောက်ကတခုဟာဒေါ်လာနဲ့တထောင်နဲ့မှ2000ရှိတယ်တင်းရဲ့အသက်တွေအသေးတွေကလီစာတွေကြောက်ကတ်တွေနားတွေမှစဖယားသခင်ကတင်းကိုကောင်းကြည့်ပေးမှစကောင်းကြည့်ပေးပြီးတော့မှမနဲ့နိုးထနိုင်ရတော့အခွင့်ညအိတ်နိုင်ရတော့အခွင့်ကိုပေးတဲ့ပုံမှာနေ့ရက်စဉ်နှံဖယားနဲ့တူပါတွားပါဒါဖယားသခင်နှစ်သက်ဆုံးသောအရာဖြစ်တယ်နောက်ထပ်အနေနဲ့ကျွန်တော်ပြောချင်တာကဒီကနေ့မဝါကြွားပါနဲ့မလိန်ပါနဲ့မခိုးပါနဲ့မတရားပဲနဲ့မတရားပဲသူများရဲ့ပစ္စည်းတွေကိုမတတ်မှတ်ပါနဲ့နော်ပြီးတော့နောက်ဆုံးအနေနဲ့ထပ်ပြောချင်တာကမိန်းမရပြီးသားလူတွေ US နိုင်ငံမှာငါပြောတာနော် US နိုင်ငံမှာမိန်းမရပြီးသားဖခင်နေသူများမိန်းမတွေကိုမမက်မောပါနဲ့နော်မလိုးပါနဲ့သူများတားမရတွေကိုမမက်မောပါနဲ့နော်ဟိုဘာလဲဟိုငိညူးတဲ့စိတ်ဓာတ်တွေမဝင်ပါနဲ့ကိုမိသားစုကိုတေချာချစ်ကိုမိသားစုကိုတေချာကြည့်ရှုကိုမိသားစုကိုတေချာလေးဖ
ဖျားတရားနဲ့နှုတ်ကပတ်တော်နဲ့တေချာလေးဥဆောင်ပြီးတွားပါနံပါတ်နှစ်ယောက်ျားရှိပြီးသားမိန်းမတွေလဲနော်ဖျားကိုယုံကြည်ပါကိုယောက်ျားကိုနော်လေးစားပါကိုယောက်ျားကိုလေးစားပါဖျားကိုအားကိုးပါနော်ဒီဇိုင်းမဲ့မဲ့နဲ့နေပါအလုတ်တွေထဲမှာနှာဘူးတွေမထနဲ့ယောက်ျားတခြားယောက်ျားတွေ့ရင်တမျိုးဟိုယောက်ျားတွေ့ရင်တမျိုးနှာဘူးမထနဲ့ကိုပေးထားတဲ့အင်ထောင်မိသားစုဖျားတခင်ရဲ့ပေးထားတဲ့မိသားစုလေးကိုဒီဇိုင်းမဲ့မဲ့နဲ့ကောင်းကောင်းလေးနဲ့ရှိတဟာလေးနဲ့နော်ဖျားတခင်ကိုကျေးဇူးတော်ချီးမွမ်းပြီးတော့မှဘာလဲငင်းငင်းငင်းလေးနဲ့ပျော်ပျော်ဆွန်ဆွန်လေးနဲ့အသက်ရှင်ကြပါเนาะဒီနေ့မှာနှာမိမယောက်ျားတွေအင်ထောင်ကြပြီးသားလူတွေเนาะမိမပဲဖြစ်ဖြစ်ယောက်ျားပဲဖြစ်ဖြစ်တချို့လူတွေနှာဘူးထတဲ့လူတွေဖောက်ပြန်တဲ့လူတွေများတယ်ဒါဘာကြောင့်လဲဆိုရင်တော့ဟိုဘောတကယ်မဖြစ်တဲ့တင်းအုပ်ဆရာတွေပါစတာတွေအပြင်ပန်းတရံတိုးရီခြုံနဲ့ဟိုရင်ဘာလဲတောခွေးတွေများတယ်ဒါကြောင့်မလို့နှုတ်ကပတ်တော်ကိုနှုတ်ကပတ်တော်တိုင်းခမည်းရဲ့လက်ထဲမှာရှိတယ်ဖျားတခင်ဟာအီမနွဲ့တင်တဲ့အတူပါရှိတာဖြစ်တယ်ဖျားတခင်ရဲ့နေရဲ့စင်တန်းသွားပါဒါဟာအရေးကြီးတယ်လူတွေထောက်ခံခံမခံခံအားပီးပီးမပီးပီးချီးမွမ်းတာမချီးမွမ်းတာအရေးမကြီးဘူးဖျားတခင်နဲ့အတူပါသွားပါနော်ဖျားတခင်နဲ့အတူပါသွားပြီးတော့မှမှန်ကန်တဲ့လူတွေနော်ဖျားတခင်ကိုချစ်တဲ့လူတွေမှန်တယ်မြတ်ဖျားတခင်ကအကောင်းကြီးပေးမှာဖြစ်တယ်ဒါဟာနှုတ်ကပတ်တော်မှာရှိပြီးသားဒီချိန်ဒီနေ့ထိလက်တွေ့ခံစားနေရတာနော်ဟုတ်တယ်အရန်ပျော်စရာကောင်းတယ်ကျွန်တော်တို့တွေကဒီမှာကြည့်ပျော်စရာရှိတာပျော်တယ်ဘယ်ကောင်းဘယ်ဝါမှကျွန်တော်မကြောက်ဘူးကိုလုံငန်းနဲ့ကိုအေးစစ်စစ်လုပ်တယ်ဟောစရာရှိရင်ဟောပလိုက်တယ်နော်ပျော်စရာရှိရင်ကျွန်တော်ပျော်တယ်ဖျားတခင်ကျွန်တော်တို့နဲ့တူပါရှိတယ်ဒီကိစ္စနဲ့ဘယ်ကောင်ဘယ်ဝါမှမျက်နှာမလိုက်ဘူးဘယ်ဒေါက်တာမှမျက်နှာမလိုက်ဘူးเนาะဆိုတော့ဘယ်ဖြစ်ဖြစ်တချို့လူတွေကဒီကနည်းနည်းဘာညာကွီးကွားပြောနေရင်လည်းဘလို့ပဲပြောပြောဘလို့ပဲသူတို့ကျွန်တော်တို့ကိုတိုက်ခိုက်ခိုက်ကိစ္စမရှိဘူးเนาะအခုကျွန်တော်ဒီညဒီနေ့မနေ့မှပြောတဲ့အဲမှာနိုင်ငံကြီးเจ้าမဟုတ်ဘူးနှုတ်ကပတ်တော်အကြောင်းဖြစ်တဲ့ဖရာသခင်ကကောင်းကြီးပေးတဲ့လူမျိုးတိတိဇုံမီတွေအတွက်ကိုကျွန်တော်ပြောတာဖြစ်တယ်ဆိုတော့ခရိယန်တွေအတွက်ပဲဖြစ်တယ်နောက်ထပ်နိုင်ငံကြီးเจ้าတွေပြောမယ်ဆိုလို့ရှိရင်မြန်မာပြည်သားတစ်ခုလုံးလူစုပြီးတော့မှကျွန်တော်ပြောရမယ့်အချိန်ရောက်လာပါလိမ့်မယ်အားလုံးပဲကျေးဇူးတင်ပါတယ် bye bye